အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာလူမြန်မာရေးသားထားတဲ့ဘဝတကွေ့ကပရလောကမှတ်တမ်းများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ယခုပြောပြမယ့်ပရလောကဇာတ်လမ်းတွေကတော့ကျွန်တော်ဘဝမှာကိုယ်တိုင်ကြုံတွေ့မြင်တွေ့ခဲ့ရပူတဲ့တုံ့လုံးပွေအဖြစ်ပြက်တွေကိုစိတ်အိမ်ဖွဲစာစီကုန်းထားတာပါဒီအဖြစ်ပြက်တွေကြောင့်လဲပရလောကကိုကျွန်တော်ယုံကြည်ခဲ့ပါတယ်ပရလောကအကြောင်းစာရင်းလေးရေးဖြစ်ခဲ့တယ်အဲ့ဒီဖြစ်ပျက်ကတော့ကျွန်တော်တက္ကသိုလ်ကျောင်းသားဘဝကရောနောက်ပိုင်းမှာပါပြည်မြို့အကြိမ်ကြိမ်ရောက်ခဲ့ပူပါတယ်။တငယ်ချင်းတွေလည်းအများကြီးရှိတာ哦။ပြည်နာမည်ကြီးစားတော့ဆိုင်ကြီးတွေအများပြားရှိပါတယ်။အဲ့ဒီအထဲမှာဝါရိတ်မျိုးဆိုတဲ့ဆိုင်လေးအပါဝင်ပေါ့။ဝါရိတ်ကစင်တင်တိတ်ဂီတာရှိတဲ့ဆိုင်တော့မဟုတ်ပါဘူး။ဒါပေမဲ့ဆိုင်မှာကောင်မလေးတွေထားထားပါတယ်။ဆိုင်မှာထိုင်လိုက်တာနဲ့ကောင်မလေးတယောက်နှစ်ယောက်လောက်ကကိုဝိုင်းမှာလာထိုင်ပြီးတော့စားစရာအမီးတွေမှာတော့တာပါပဲ။ရန်ရန်ပြောရရင်နာဘူးတွေပတ်စံသွားဖြုံနေဆိုင်ပေါ့ဗျာကျွန်တော်လည်းအဲ့ဒီအချိန်တုန်းကအသက်လေးက19 20ဆိုတော့တငယ်ချင်းတွေခေါ်လို့ပြည်ဦးသွားရင်ဝါရိတ်မှာအမြဲထိုင်ပြတယ်အဲ့ဒီတစ်ခေါက်ကလည်းကျွန်တော်တို့တငယ်ချင်း3ယောက်ဝါရိတ်ကိုရောက်ခဲ့ကြပါတယ်မိုးလေးကလည်းတဖြောက်ဖြောက်ကြနေတရက်ကပေါ့ကျွန်တော်တို့တငယ်ချင်း3ယောက်ထိုင်နေတဲ့ဝိုင်းမှာထုံးစံအတိုင်းဆိုင်ကကောင်မလေးတွေတယုံယုံနေပါကျွန်တော်တို့လည်းတောက်ထားစားထားတဲ့အချိန်ကလေးကလည်းတက်လာကောင်မလေးတွေကလည်းဘေးမှာဆိုတော့ဘေးပြောကောင်းမလဲဒီလိုတောက်ရင်ပေါက်ရတယ်ဆိုတော့ရှေ့ထုံးတိုင်းကျွန်တော်လည်းဆိုင်နောက်ဘက်ကအိမ်သားကိုတယောက်တည်းထွက်လာခဲ့တယ်။အိမ်သားကဆိုင်နောက်ဘက်ကိုတော်တော်လေးတွားရပါတယ်။မိုးကလည်းခက်ဆိတ်ဆိတ်လေးကြာနေတော့ခက်မြမြန်လေးရှောက်သွားခဲ့တယ်။အဲ့ဒီမှာထူးခြားတာတစ်ခုတွားတွေ့ရတယ်။မိဖို့ကြောင့်တဲ့အိမ်သားကြားအမိုးအောက်မှာမိန်းကလေးတယောက်ရှာကြည့်နေငယ်ငိုနေတာပါ။ဒီဆိုင်မှာဒီလိုမျိုးကမြင်နေကြဆိုတော့ကိုယ်အလုံးမဟုတ်ပါဘူးဆိုပြီးဆက်သွားလိုက်ပါတယ်။ထူးခြားတာကသူမကျွန်တော်ထက်အရက်တော်တော်လေးကိုရှည်နေတာပါပဲ။သူမကိုကြော်လိုက်တဲ့ခဏမှာပဲသူမစီရင်အတန်တခုထွက်လာပါတယ်။ဒီမှာရှင်ကျွန်တော်လဲအံ့ဩသွားပြီးလှမ်းကြည့်လိုက်တော့သူမရဲ့လှပါတဲ့မျက်ဝန်းတစ်စုံနဲ့အကြည့်ချင်းသွားဆောင်ပါတယ်။စက္ကန့်ပိုင်းလေးပါပဲ။ဒါပေမဲ့အဲ့ဒီမျက်ဝန်းလေးတွေကအရန်လှပါတယ်ဆိုတာဝန်ခံပါတယ်။ကျွန်မကိုဒီကနေခေါ်ထုတ်သွားပေးပါ။ကျွန်တော်လဲတောက်ထားတော့အာသွက်ရှာသွက်ဖြစ်နေရတဲ့ခမရကိုဘယ်ကိုခေါ်ထုတ်သွားပေးရမှာလဲ။ကျမဒီမှာမနေချင်ဘူးသူတို့ကျမကိုပိတ်လောင်ထားကြတယ်အဲ့ဒီချိန်မှာပဲအိမ်သားဘက်ကိုလူတယောက်ရှောက်လာတဲ့အတန်ကိုကြားလိုက်ရပါတယ်ဟောဟိုလူရုံမှာလာနေပြီကျမကိုကဲပါနော်ပြောရင်းဆိုရင်သူမပြေးထွက်သွားပါတယ်အဲ့ဒီချိန်မှာပဲသူမခြေထောက်ကိုကြည့်လိုက်တော့မြေကြီးနဲ့မထီတာကိုသွေးပြက်ဖွယ်တွေ့လိုက်ရပါတော့တယ်အဲ့ဒါကြောင့်သူမကျွန်တော်ထက်အရက်ရှိနေတာကိုစက်သိန်းတွေဖြန်းကနေထပြီးကြည့်နေတုံးပါပဲအိမ်သားနားကရေရွှဲနားမှာသူမပျောက်သွားတယ်အဲ့မှာပဲမျက်နှာပေါက်ဆိုးဆိုးနဲ့လူတယောက်ကျွန်တော်နောက်ကိုရှောက်လာပါတယ်။သူကကျွန်တော်ဘာရက်လုံနေရလဲဆိုပြီးစူးစမ်းတယ်လို့မကြိုက်တယ်လို့ကြည့်နေပါတယ်။ကျွန်တော်လည်းအမှုပြေသွားပြီ။ဆိုင်လေးကိုပြန်ရောက်တော့ကျွန်တော်တို့ဝိုင်းမှာထိုင်နေတဲ့ကောင်မလေးတွေကိုမေးကြည့်တော့အဲ့ဒီမျက်နှာပေါက်ဆိုးဆိုးနဲ့လူကဆိုင်ပိုင်ရှင်လို့ဆိုပါတယ်။ဒါနဲ့ကျွန်တော်ဘေးမှာဝင်ထိုင်နေတဲ့ကောင်မလေးကိုဒီဆိုင်မှာတရေရှိလာလို့မေးတော့အံ့ဩတယ်လို့ထိတ်လန့်တယ်လို့ဖြစ်သွားပါတယ်။နောက်မှအတန်ကိုတိတိတတ်တာနှိမ့်ချလိုက်ပြီရှင်စောင်းငင်နဲ့တွေ့ခဲ့လို့လားလို့မေးတယ်ကျွန်တော်ကလည်းခမားသူ့သိလို့လားမင်းနေတုံးမှာပဲဆော့ဆော့ကမျက်နှာပေါက်ဆိုးဆိုးနဲ့ဆိုင်ရှင်ရောက်လာပြီသူမကိုခဏဆိုပြီးခေါ်ထုတ်သွားပါတယ်စောင်းနေသေးပြီမဲ့သူမပြန်ရောက်မလာတော့ပါဘူးဒါနဲ့ဆိုင်ပိတ်တော့ကျွန်တော်တို့ပြန်ခဲ့ကြပါတယ်တကယ်ချင်းတွေကိုပြောပြတော့သူတို့ကယုံတော့ကမယုံတော့ကနဲ့ဖြစ်နေကြတယ်နောက်နေ့ဆိုင်ကိုထတ်သွားတော့ဆိုင်ပြန်မှာမလို့ဆိုင်ကိုရက်အကန့်အသတ်မရှိပိတ်တယ်လို့ဆိုပါတယ်ကျွန်တော်လေးကြောင်းတစ်ဖက်နဲ့မို့ရန်ကုန်ပြန်လာခဲ့ရတယ်အဲ့ဒီကိစ္စတော့မမေ့နိုင်ခဲ့ပါဘူးဒီလိုနဲ့နောက်9လလောက်ပြည်မြို့တစ်ခေါက်ထက်ရောက်ခဲ့ပြန်ပါတယ်ကျွန်တော်ဆိုက်ဆိုက်မြိုက်မြိုက်ပင်ဝါရိတ်ကိုသွားခဲ့တယ်ကောင်မလေးအားလုံးကလည်းလူသစ်တွေဖြစ်နေပါပြီကျွန်တော်လည်းအိမ်သားဘက်ကိုအကြမ်းနဲ့တယောက်တည်းထွက်လာခဲ့တယ်ထူးခြားတာကအိမ်သားနားမှာရေရင်းမရှိတော့ဘူးရေရင်းကိုအပေါ်ကနေကွန်ကရစ်လောင်းပြီးအုတ်ခွန်အဝိုင်းပုံစံအတိပိတ်ထားပါတယ်ဘေးနားမှာလည်းနတ်စင်လိုလိုတခုကိုဖျောင်းနိုင်ပြီးပူဇော်လျက်သားတွေ့ရတယ်ကျွန်တော်လည်းသူမကိုတွေ့လို့တွေ့ညာရှာဖွေပေမဲ့လည်းမတွေ့ရပါဘူးအဲ့ဒီမှာပဲကျွန်တော်မှတ်မိပြီးစောင့်ကြည့်နေပုံရတဲ့မျက်နှာပေါက်ဆိုးဆိုင်ရှင်ကနောက်ဘက်ကိုဝင်လာတွေ့ရတယ်ကျွန်တော်လည်းသူနဲ့မျက်နှာချင်းမဆိုင်ချင်လို့ဆိုင်ထဲကိုခြေဦးလှမ်းလိုက်တဲ့အခါမှာပဲကျမကိုကဲပါရှင်ရှင်မဲကဲမယ်ဆိုကျွန်တော်ရဲ့ခြေလမ်းတွေတုန်ကနေရက်သွားပါတယ်အတန်ကတိတိတတ်တာလှိုင်တန်ပါနေပါတယ်ဘေးကလာတဲ့အတန်လဲကွန်ကရစ်လောင်းထားတဲ့အုတ်ခုံအောက်က
ရေတွင်းထဲကလာတဲ့အတန်ထက်ပါတယ်။ဒါနဲ့ကျွန်တော်လည်းမျက်နှာဆူဆူဆိုင်ရှင်အနားမရောက်ခင်ဆိုင်ထဲကိုဘေးဒီအတွေးပေါင်းများစွာနဲ့ဝင်လာခဲ့ရပါတော့တယ်။နောက်နေ့မှာပဲအဖွားဆုံးနေဆိုတဲ့သတင်းကြောင့်ရန်ကုန်ကိုချက်ချင်းပြန်ခဲ့ရပါတယ်။နောက်ပိုင်းမှာတော့ဆောင်းမွေးဝဲရှိလို့ပြည်ကိုမရောက်ဖြစ်တော့တာနဲ့ဝါရိတ်ကိုလည်းမရောက်တော့ပါဘူး။ဒါပေမဲ့ကျွန်တော်သိနေပါတယ်။သူမတော့ကျွန်တော်လာခဲ့မယ့်နေ့ကိုအခုချိန်ထိမျှော်လင့်ဆောင်စားနေ ਉ မြင်ထင်ပါတယ်။ဘဝတကွေးကတစီမာလေးတော့နောက်တစ်ခုကတော့190လောက်တက်တန်းရှိတဲ့ညာစင်းရောင်ဆိုင်ကြီးအချောင်းကိုတော့ပြုံးလွေမြုပ်ကအများစုကတည်ပြီးသားဖြစ်မှာပါ။အခုပြောပြမယ့်ဝိညာဉ်လွတ်ထားတဲ့တစ်ပင်ကြီးကအဲ့ဒီညာစင်းရောင်ဆိုင်အိမ်ဝင်းထဲမှာပဲရှိနေရပါ။ညာစင်းရောင်ဆိုင်ကြီးကပြုံးလွေမြုပ်မှာပရလောကနဲ့ပတ်သက်ပြီးတော့လိလာချင်နေတဲ့သူတွေအတွက်တော့သာဝရစိန်ခေါ်မှုတွေစောင့်ဆိုင်နေတဲ့စံအိမ်ကြီးတစ်ခုပါ။ညာစင်းအောင်စံအိမ်ကြီးနဲ့ပတ်သက်ပြီးကျွန်တော်မှပြောစရာတွေအများအပြားရှိနေပါတယ်။အခုပြောပြမယ့်အကြောင်းလေးကတော့ညာစင်းအောင်စံအိမ်ထဲကဝိညာဉ်တွေလွတ်ထားတဲ့တပ်ပင်ကြီးအကြောင်းပါ။ညာစင်းအောင်စံအိမ်ကြီးကအင်္ဂလိပ်တွေအုပ်စိုးစဉ်အခါတည်းကအစိုးရပိုင်းအဆောင်ကြီးအဖြစ်ရှိနေခဲ့တာပါ။ခေတ်ကာလပေါင်းများစွာကိုဖျက်ဆီးခဲ့ပါတယ်။တခုထူးခြားတာကမြာစိန်အောင်ဆိုင်ကြီးမှနေတဲ့လူတော်တော်များများဟာဆိုင်ကြီးမှနေထိုင်စဉ်ကာလမှာအကြောင်းမျိုးမျိုးကြောင့်တည်ဆုံသွားခဲ့ရတာပါပဲ။ချောင်းလမ်းမို့လို့ရှိပေမဲ့နေမရလောက်အောင်တော့မဖြစ်ခဲ့ပါဘူး။ဒါပေမဲ့တခါတော့လူတွေကိုအိမ်ပေါ်မှာနေလို့မရအောင်ချောင်းလမ်းနဲ့ဝိညာဉ်ပေါ်လာခဲ့ပါတယ်။မတက်တာတဲ့နောက်ဆုံးမှာတော့အိမ်ပေါ်မှာနေတဲ့သူတွေကတည်ဆုံသူရဲ့ဝိညာဉ်ကိုနေစရာပေးတဲ့သဘောနဲ့မြာစိန်အောင်ဆိုင်ရှိကအထင်ကရရှုကလေးပင်ကြီးကိုပြောင်းရွှေ့နေစရာကနဲ့ဝိညာဉ်လွတ်ထားတဲ့အပင်ကြီးဖြစ်လာခဲ့တာပါပဲ။သူမနမေကတော့ဘဝရှိနေ။ကုံသွေးကြီးကဝန်ထမ်းတဦးရဲ့ဇနီးပါ။ခြောက်ချားစရာကောင်းတဲ့မြဆိုင်အောင်ဆိုင်ကြီးမှကုံသွေးကြီးကဝန်ထမ်းတွေကအခန်းတွေကံပြီးမိသားစုလိုက်နေကြပါရယ်။ဒေါ်ဝါရှိန်ကမျိုးရိုးဆန်ဆန်ငားရောက်ခဲ့တာမို့စိတ်ကြမ်းလူကြမ်းပါ။သူမယောက်ျားတော့အေးဆေးဆေးသမားပါပဲ။အိမ်ကြီးမှာနေထိုင်နေတဲ့ဇနီးမိသားစုတွေကအစိုးရဝန်ထမ်းတွေမို့သာမတက်တာလို့ထားရမှာနေရပေမဲ့အချောင်းလက်များပြီးမြေကျန်းနေမြဆိုင်အောင်ဆိုင်ကြီးမှာနေကြခိုင်းဖရာတရားမြင်နေကြပေမဲ့ဒေါ်ဝါရှိန်ကတော့တရေတဆေကိုအယုံကြည်မရှိပါဘူးမကြဘူးဆိုပြီးမကြခဏစိန်ခေါ်မှုတွေလည်းပြုတ်လုခဲ့ပါတယ်သူမကြွေးကြော်နေကြစကားကလာကျင်တဲ့တရေလားဝါဝါရှိန်အချောင်းတိသွားစေရမဲတဲ့ဒီလိုနဲ့တညတော့သူမယောက်ျားမရှိခိုင်းခွေးနဲ့ကြီးတကောင်းကသူတို့နေတဲ့အခန်းပေါင်းဝါကနေရှာကြီးတန်းလန်းကြီးထွက်ပြီးလာကြည့်နေတယ်။ဒေါ်ဝါရှိန်လည်းအစာလာတောင်းတဲ့ခွေးထံပြီးမောင်းထုတ်လိုက်ပေမဲ့ထွက်မသွားခဲ့ဘူး။ဒါနဲ့ဇရိုက်ကျန်းသူပြီးပြီးခွေးနဲ့ကြီးကိုရင်ွေးပုံနဲ့လောင်းလိုက်တဲ့အချိန်မှာခွေးနဲ့ကြီးကရုတ်တရက်ပျောက်သွားတယ်။အဲ့ဒါနဲ့တပြိုင်နက်ဒေါ်ဝါရှိန်မှာအသက်ရှူတွေကျက်လာပြီးရှာကြီးထွက်ပြီးလဲကျသွားတယ်။ဒေါ်ဝါရှိန်ရဲ့ညှဉ်းညူပြီးလဲကျတဲ့အကြောင်းဘေးခန်းကလူတွေကပြေးလာကြတော့သူမဟာကျန်းပြင်ပေါ်မှာလဲကျလူလိမ့်နေပါတယ်။သူမပါဇက်ကလည်းခွေးနဲ့ကြီးကိုရင်းနှီးပုံနဲ့လောင်းတာပျောက်သွားတဲ့အကြောင်းကိုဝူးဝဝနဲ့ပြောနေပါတယ်။ဒါနဲ့မဖြစ်ဘူးဆိုပြီးသူမကိုပြုံးလင်ပြည်သူစေယုံကြီးကိုပို့လိုက်ကြတယ်။ပြုံးလင်ပြည်သူစေယုံကြီးကမရဘူး။မန္တလေးစေယုံကြီးကိုပို့ရမယ်လို့ဆိုပါတယ်။သူမယောက်ျားလည်းရောက်လာနေတိုင်းမင်ပြီးမန္တလေးစေယုံကိုပို့ဖို့စီစဉ်ကြတယ်။ဒါပေမဲ့21မိုင်အရောက်မှာပဲသူမကွယ်လွန်သွားခဲ့တယ်။သူမမတည်ဆုံးခင်စေယုံကားပေါ်မှာလည်းသူမရင်းနှီးပုံနဲ့ပတ်လိုက်တဲ့ခွေးနဲ့ကြီးကတရေမာကြီးဆိုပြီးကြောင်ကတန်းနဲ့ညှိတွားသွားခဲ့ပါတယ်။အလောင်းကိုတကြိုးဖို့စီစဉ်နေတော့မှပဲပြဿနာတွေကစတော့တာပါပဲ။သူမအာသူပါအတွက်စီစဉ်ဖို့ညာစိမ့်အောင်ဆိုင်ကြီးစီရောက်နေသူတွေကိုအတန်အမျိုးမျိုးအနက်အမျိုးမျိုးပေးပြီးချောင်းလန့်ခဲ့ပါတယ်။အစပိုင်းတော့အလုံးကရက်မလေသေးလို့သူမချောင်းလန့်နေတာလို့ထင်ခဲ့ကြပါတယ်။ဒါပေမဲ့ရက်လေပြီးရက်ပေါင်းများစွာကြာလာတဲ့အချိန်ထိသူမရဲ့ချောင်းလန့်မှုတွေကရက်မသွားတဲ့အပြင်ပို့ပြီးတော့ဆိုးဝါးလာပါတယ်။အတန်တွေအနက်တွေပေးရတယ်မကတော့ဘူးကိုတိလက်ရောက်နောက်ကနေတောနာတွေလှုပ်လာတယ်လို့တခါတည်းမှာလေသူမရဲ့ချောင်းလန့်စရာမျက်နာကြီးကိုညာစိမ့်အောင်ဆိုင်ကြီးမှနေတဲ့တခြားဝန်ထမ်းတွေကိုချောင်းလန့်ပြတတ်ပါတယ်နောက်ဆုံးအင်ကြီးပေါ်မှာဘသူမှမနေရလာတလို့ဖြစ်လာခဲ့ပါတယ်ဒါနဲ့နားလေတဲ့သူတွေခေါ်ပြီးသူမရဲ့ဝိညာဉ်ကိုညာစိမ့်အောင်ဆိုင်ရှိတဲ့ခြံဝန်းထဲကယူကလစ်ပင်ကြီးမှနေဖို့နေရာသတ်မှတ်ပေးခဲ့ရပါတယ်နောက်ပိုင်းသူမကညာစိမ့်အောင်ဆိုင်ကြီးထဲမှာမနေရတော့ပေမဲ့ယူကလစ်ပင်နောက်လာတဲ့သူတွေကိုဆက်လက်၆လမ်းမြေ၆လမ်းနေခဲ့ပါတယ်။ညာစိမ့်အောင်ဆိုင်နဲ့အနီးပတ်ဝန်းကျင်ကသူတွေတော့အကြောင်းသိလို့ဘယ်သူမှယူကလစ်ပင်ကိုနေရောညမှာဖြတ်သွားဖြတ်လာမလုပ်ကြပါဘူး။ဒါပေမဲ့မသိလို့ဖြစ်စေမတက်တာလို့ဖြစ်စေ
အဖြစ်မနေရှုကလေးပင်နာကဖြတ်သွားရှာသူတွေကတော့ရှုကလေးပင်နာနဲ့ညနေနေဝင်တရောချိန်ဖြတ်သွားမိရဲ့အပင်ပေါ်ကနေအမျိုးသမီးတဦးခုန်ချလာတတ်ပြီအောက်ရောက်ရင်ငုတ်တော်ကြီးထိုင်နေတတ်ကြောင်းပြောလို့ရှိကြတယ်တချို့ကလည်းရှုကလေးပင်ဖျားမှာကိုယ်တိုင်ပြတရဲမှာတို့မြင်ရတတ်တယ်လို့ဆိုကြတယ်အဲ့ဒီနောက်ပိုင်းတော့မြဆိုင်အောင်ဆိုင်ကြီးမှာနေထိုင်သူဝန်ထမ်းတွေအသေးအပြောက်များလာပြီအခုအခါမှာတော့ခြံဝန်းကြီးနာမှလန်းမကန်းကမျိုးရိုးစင်စက်မြဆိုင်အောင်ဆိုင်ဆောင်ဝန်ထမ်းအဆောက်လင်မယားကလွဲလို့ဘသူမှမနေရကြတော့အစိုးရပိုင်းဝန်ကြီးမို့ပတ်ဝန်းကျင်မှာယခုအခါအစိုးရရုံးသစ်ကြီးတွေထဲထဲဝဝတည်ဆောက်ထားကြပြီအစိုးရအရာရှိတွေရုံးထိုင်နေကြပေမဲ့ဘိတ်ကလျက်ကပြိုကျလူစစ်စင်ညာစင်းအောင်ဆိုင်ကြီးနဲ့မလန်းမကန်းကရှုကလစ်ပင်ကြီးကိုအခုထိဘသူမှမထီရဲတာကတော့ပရာလောကသားဖြစ်ရတွေ့ကြောင်းဆိုတာနဲ့အစိုးရရုံးသစ်တွေတိဆောက်ဆိုင်ကညာစင်းအောင်ဆိုင်ရင်နေမှာကတော်ပွဲတွေအများပြားဘာလို့ပေးထားတာလဲဆိုတာတော့တာဝန်ရှိသူများသာသိမယ်လို့ထင်ပါကြောင်းလွန်ခဲ့တဲ့တစ်နှစ်ကျော်ကသွားရောက်လေ့လာခဲ့မှုတဲ့တစီ6တဲ့အင်ကြီးအမှတ်တရအကြောင်းပဲဖြစ်ပါတယ်နောက်တစ်ခုကတော့အချိန်က1989ခုနှစ်ပြည်မြို့တပတ်ကံဗရောင်းမြို့အခြေဆိုင်ခလာရ62ထဲကဖြစ်ရမှန်လေးပါဘူကြီးအုံးမော်ကခလာရ62ကိုရှမ်းပြည်ဘက်ကနေတက်ပြောင်းလာရတယ်သူနဲ့အတူအမျိုးသမီးနဲ့လေးနှစ်အရွယ်သားလေးတဦးပါတခါရဲအတူပြောင်းရွှေ့လာကြတယ်အဲ့ဒီချိန်ကဗရောင်းမြို့ဆိုတာတကယ့်ကိုခေါင်းနှင်းမြို့လေးပါဈေးဆိုင်လေးကြီးကြီးမားမားမရှိသေးတဲ့အချိန်ပေါ့ဘူကြီးအုံးမော်တို့မိသားစုလည်းရောက်ရောက်ချင်းမိမိတို့နေဖို့ရထားတဲ့အိမ်အောင်တဲ့လိုင်းကန်းကအခန်းလေးကိုတန်ရှင်းလုပ်ရတာနဲ့တရက်အချိန်ကုန်သွားပါတယ်။နောက်နေ့မှလည်းတာဝန်လွှဲပြောင်းတဲ့ကိစ္စတွေနဲ့နေဝက်လောက်အချိန်ကုန်သွားတာမို့အိမ်အတွက်အခြေခံလိုအပ်တဲ့မိဖို့ကြောင့်တော့ပစ္စည်းတွေဝယ်ဖို့ထွက်လာကြတော့နေ့လည်2နာရီကျော်နေပြီ။ထိုအချိန်တုန်းကဗရောင်းမျိုးကန်တွေကပစ္စည်းပစ္စည်းအရယ်ဝယ်စရာရှိရင်ဗရောင်းကနေကားစီးပြီးတော့စင်တဲကနေပြီကိုဇက်နယ်ကူကတောင်းဝယ်ကြတယ်။ဗရောင်းမှာဈေးဆိုင်ကြီးကြီးမားမားမရှိပါဘူး။ဘူကြီးအုံးမော်ရောမိသားစုကလည်းဝယ်စရာရှိရတဲ့ဝယ်ချမ်းပြီးပြန်လာတော့မှောင်စားပြုတ်နေပြီ။ဗရောင်းကိုပြန်ရောက်တော့သူတို့မိသားစု၃ယောက်လည်းခလာရ62တက်ရဲ့အပြင်ဂိတ်ရှိကိုရောက်တဲ့လိုင်းကားကိုစီးလာခဲ့ကြတယ်။တက်ပြင်ဂိတ်ကိုရောက်တော့ည၈နာရီထိုးနေပြီ။ဘိုက်ကစာနေကြပေမဲ့ပြေကဝယ်လာတဲ့ငတလောက်ကိုအိမ်ရောက်မှချက်ရမှာမို့ဘူကြီးအုံးမော်ရောတားမိသားဖား၃ယောက်လည်းခြေလမ်းတွေကိုတတ်တုတ်လေးနှက်လိုက်ကြပါတယ်။လက်ထဲမှာတော့အထုပ်တွေတပွေးတပိုက်ချင်းနေပေါ့။ကလေးကလည်းအိမ်အတွက်ဝယ်လာတဲ့တပြက်စီကိုထမ်းလို့ပါ။ခလာရ62မှာအပြင်ဂိတ်နဲ့အတွင်းဂိတ်ဆိုပြီးတော့ဂိတ်ကနှစ်ခုရှိပါတယ်။တစ်ခုနဲ့တစ်ခုကြားတမိုင်ခွဲလောက်ချပါတယ်။ဂိတ်နှစ်ခုကြားလမ်းပြီးဝဲရမှာတော့တက်ပိုင်လေခွင်းတွေရှိပါတယ်။ဒီလိုနဲ့အပြင်ဂိတ်ကနေအတွင်းဂိတ်ဘက်ကိုရှောင်လာကြရင်ထူးခြားတာကသူတို့၃ယောက်စလုံးရဲ့စိတ်တွေကထူးထူးခြားခြားလေးလံလာတာပါပဲ။ရုတ်တရက်ညဘက်တွေမှာအော်မြင်တက်တဲ့ပိုးကောင်မွားကောင်တွေရဲ့အတန်တွေကတိတ်သွားတာကြောင့်ညမောင်ကပိုးလို့ခြောက်ချားစရာကောင်းနေပါတယ်။လမ်းမရှိပေမဲ့တက်တိုင်းတတိုင်းနဲ့တတိုင်းကအတော်လေးခြားတာကြောင့်လမ်းပေါ်မှာအလင်းရောင်ကမှုန်ပြပြပါပဲ။အဲ့ဒီချိန်မှာပဲလမ်းမဝေးရကစပားပင်လေးတွေကလီမတိုက်ဖဲသူတို့နောက်ကနေစောင်းကြလာတယ်။တစုံတစ်ယောက်ကစပားပင်တွေပေါ်ကနင်းပြီးသူတို့မိသားစုနောက်ကိုပြေးလိုက်လာသလိုပါပဲ။နောက်ကနေအပြေးလိုက်လာတဲ့ခြေတံတွေတရှက်ရှက်ကိုလည်းကြားနေရတယ်။မိသားစု၃ယောက်လုံးတယောက်မျက်နှာတယောက်ကြည့်ပြီးတိုင်ပင်ထားသလိုခြေလမ်းတွေကိုအချိန်မြင့်လိုက်ပါတယ်။အဲ့ဒီချိန်မှာပဲဘူကြီးအုံးမော်ရဲ့လက်ထက်ကငတ်တလောက်ထုတ်ကိုတစုံတစ်ယောက်ကနောက်ကနေဝင်ဆွဲပါတယ်။ဝင်ဆွဲတဲ့သူမတွေ့ရပါဘူး။ငတ်တလောက်ထည့်ထားတဲ့ကျွတ်ကျွတ်အိတ်ကလေးထဲမှာတန်လန်းကြီးဖြစ်နေတယ်။ဘူကြီးအုံးမော်လည်းမဖြစ်တော့ဘူးဆိုပြီးငတ်တလောက်ထုတ်ကိုလွှတ်ချမိမနဲ့ကလေးလက်ကိုဆွဲပြီးတော့ပြေးပါတော့တယ်။နောက်ကနေခြေတံတွေနဲ့အတူဘေးတစ်ပတ်တစ်ချက်ကစပားပင်တွေကလည်းရိမ့်ပြီးသူတို့နောက်ကိုလိုက်လာပါတော့တယ်။တော်တော်လေးကြောင်ပြေးလာရင်အတွင်းဂိတ်နာမရောက်ခင်နှစ်ဖာလုံးလောက်မှရှိတဲ့လူတရက်ကျော်တဲ့နှစ်ယောက်ကြီးနှစ်ယောက်နားကိုရောက်တော့တစုံတစ်ခုကတွန်းလိုက်တယ်လို့သူတို့တောင်းရောက်စလုံးပြက်လဲကျသွားတယ်။အဲ့ဒီအချိန်မှာပဲနောက်ကလိုက်လာတဲ့ခြေတံတွေလည်းပျောက်သွားပါတယ်။သူတို့လည်းလူးလဲထပြီးအတွင်းဂိတ်ကိုရောက်အောင်ပြေးသွားပါတယ်။ကြောင်အလန်အပြေးလာတဲ့သူတို့ကိုညကျူတီဆောက်တဲ့ရဲဘော်တွေကအချင်းညိုသဘောပေါက်သွားကစီးကြိုပြီးရေးတိုက်ပါတယ်။ပြီးတော့မှအပြင်ဂိတ်ကနေအတွင်းဂိတ်ကိုညအချိန်မတော်အသားစိမ်းငါးစိမ်းနဲ့ဖြတ်ဖို့မပြောနဲ့။ဒီတိုင်းဘာမှမပါပဲဖြတ်ရင်တော့မကြာခဏတရေချောက်ခံရကြောင်းအရင်ကဆိုတရေတွေကအတွင်းဂိတ်ရဲ့အထဲမှာရှိတဲ့တက်မိသားစုတွေရဲ့လိုင်းငန်းတွေထိလ
ไล่แหล่งช่องแหล่งปูกระจ่าจังแต่เทมาปูกระช่องแหล่งมูเรียนย้าหล่าโลมาเพียดตัวบูสอบเอช่วยดังอัธแหล่งเสียจิตยากุคอร์โรแต่เยรียมย้าโนโนในเน้นหนาแต่เทมูเวนไนอ๋อตัวเองแค่อันนี้เปลี่ยนผ้ามาลูกจะย่าจอมเนี่ยเนี่ยหน้าตาโยตโยหน้าตาไม่โยตโยกูทุโลเสกเจ้าในโยนโยเทมามาหน้าตาโยเย็นและเด็ดพะโกเชี่ยกูสั่นแทนทาบีเชี่ยสูเรห์มูยานเนี่ยทุโลทาจังอันนี้เชงอาสานโลแต่ตัวเองโอ้เพื่อสิ่งที่เยี่ยมมาเป็นมลารอบไปไหม แต่เพียงแค่เนี่ยตัวเองแค่จะมารอญาติเองสูสูสูยัวช่างเล่นลิชิจังเช่นไรพอไปพี่เจ้าบอกจีอ้อมมารู้ไม่ต้องสบายเว้ยไอ้ที่เชงอาบรังคาลายกูเสนอแต่ไม่ต้องสุริยารอญาติเชงมาตรวจสอบแต่เพียงอุทัพปมยาสวะส่งยงเขวาจังฉันกูเชงมาเลยไอ้ที่นายอยู่ดีชิ่งไม่ใช่ไหมไอ้กูข้ามารอนาวรีตาดาสาวปีบีโมไอ้เจ้าลูกพี่อุซากูบุรอมลูรอว่าว ถ้ารอพี่จะเข็นเด็กแก่หูพี่ยังมันสั่นเลยพี่ไปสั่นไปรอสายเสียมาสวมพี่ยี่ตาชาเร่อามาอยู่อามาเชฟพี่สีดูสวยสั่นเลยเดินสบายตัวมาพี่ไปอากูยี่ที่อาดูจะพูดเรื่องนั่นล่ะอียารีได้มาป่วยและแข็งไปไปเนาะเสียงเสียงสวยมือพี่ไปเลยกันจะโน่นนี่เองกูเป็นยังเตะเตะบ่วยมาจ้าร่ากันแม่อาจารย์ยังอาจจะเลี้ยงคิวจะโน่นเจ้าเทียนจับพี่ไปปลาล็อกก็จะโน่นยงที่เก็บไป ปลาล็อกก็จะสารีได้เชฟพี่เขยเลยอากูเอรีเอพี่จะเดี๋ยวจะโน่นพี่ไปมาไหมโหรงอาสวยพี่จะเอาไปมีมาพี่มิวเนี่ยเสียสละชีเลยมิวเนี่ยจะอยู่มีมามูลดานเนี่ยจะไปอันยังไปรีไลน์จีก้าจ้าชาวบ้านเลยอากูกำมารู้จะไปรีดูแลเนี่ยมีอันยังไปจะไปมีไลน์มาก้าอย่างเราบ่าวถ้าจะเอาเสียสละชีมูมาชาเลยอควินยันแล้วมาแค่ไหนจะไม่เป็นไรไหมลูกจะโน่นไปมีเขยเลยฉันยังยิ่งเสียใจอยู่นี่เนี่ย ที่ยี่หลังขี้กูมาไล่มาเพียงไล่ยาเราไหมถ้าเจ้าเชนเอมาที่หลังขี้อยู่เจ้าเดียเจ้าเดียกูแค่มีอาสาบีมีมีป่าวเนี่ยมักจะเห็นสาวมีอะไรตาที่เช่ายาเราไหมเพียบไปฉันเอาพักแกยาเลยชีโมการาสวยอันจังกูเปรียบแบบไหมยังรู้เสียสละบ่มาขี้เตะเลยตัวเปียไม่ใจโอ้ยนี่จ้าวเลยมูนี่ลีกามียามันน่าตายคันนี่เลยอาตาเชนเสียแล้วไม่ใช่หรอไม่มีเลยเจ้าเดียในจงดุนี้สิ อันนี้เด็กกูเขาบังทารีพูดเดียวยันหลังกูชักก็นมาตะพ่อว่าชุดสูนี่เอาตัวอะไรอาจารย์เลี้ยงเกี้ยวสายชุดสูนี่เลยตัวมีหน้ากากอีซีติเงินล้นหลายเรื่องด้วยนี่สมาบีมูยอลีว่าเสียตัวอะไรอารมณ์ยังเด็กกูเกลียดเด็กพ่อออกมามิมีจ้าวหน้าว่าเสียเลยชิโมคาราโกยุสุจันทร์เพียงไม่รู้ด้วยสาบีอพ่อโอ้ยอันน่าเอาเชิงกันค่ะมิมีมาอพ่อโกจิสุจันทร์สกับพี่บีคารามันเดียวยงจิตุพิจารณา อาบ้าอยู่สูงเกเรคารามันเดียวแล้วเส้นกันเนี่ยนี่เนี่ยปีวูตั้งสูงเกเรทัวร์ก้าอาพูกาขนาดด่าเส้นสาบีตุ้งยันสานเนี่ยลูกเลี้ยลูกตาหรืออาตาโกเกเมสวยอาบ้าชิโมคาราปีเกเมลูกพี่สุกาชิโมคาราปาสาวยังฮังลิโกปียาเอาปาแตงตุยาบารีจันโอเปชูเกียร์เลยชิโมคาราจังเจมาตั้งพี่บารีเจเนตัวก้าอยู่เต็มยันเดียร์เป็นกูอากูจะชี้สวยแต่ใจถ้าเจ้าชิลังคิวเจ้าแต่จันโอมา ที่ชิโมคาราโกอังกูยองจีซอนเน่แล้วอยู่สวยมีบารอรีฉันเอามางาบาติลาคันยูบีต้าอีกคนมาองคันบีชิโมคาราโกคนนั้นเอาอยู่สูงก็ต้องไล่ไปที่ลุงนี่เสียงพิเกียร์ฉันบังตงเสียงพิเกียร์พิจารณาจ้าเสพไว้ทว่าเกียร์อียารีได้พิจารณ์มิวเสียงจีมูสยองจีมาลินยาแต่งแต่งกับพิเกียร์อะไรน่าจะพามวยสังชัวอัตวันลังคีมาทรายดาจิโร่พยายามเป่าตัวไปโล การทรายดาอุลาสุยเปียจะกากะแม่นี่บารีตัวเสพเพื่อจะพามวยสังยาป่วยกูช่วยไล่ยาเจ้ามาถ้าเพื่อป่วยชวนนี่เดียบยาตัวมูจังพยาบาลเจ้าหน้าที่กายาเมสยองมามูลลงลิลมเขาเบาวันนี้ที่เจ้าทาบีอมูกามาเส้นพยาเป็นยาตาพยาบาลถ้าเจ้าสะดุดสะตารีนี่อย่าพยายามจังเวมาป่วยกายาเมนิโอสร้างมิวเฮเนมูคุกยาเลยทรายดาจิโร่เพื่อป่วยกูจังบีโลกูล่าสุยเปียกูจะกากะแม่นี่พยาบาล จะพามวยสังยามานี่ยากันไปอามายัวกูนี่เจ้ากูยาเลยอพยมาอามายัวนู้นสับปุยยามาเอเชียพยาญัวกูนี่เจ้ากูกันนายจะพามวยสังยานู้นสับปุยยามาลูกบีปุ้ยจีบริตะกูตั้งมันบีสับปุยกูสะสะเต็งอ่ะเอเชียพยาญัวกูทักเข้าจาวาเลยเอเชียพยาญัวตัวสลีบังมุปมาจะน้องเนี่ยดูสิเนี่ยกูน่าเชื่อมาช่างจูช่างจ้ากัตตัวเลยเอเชียญัวพยากูมองมาเช้าไหมเป็นเลวว่ากันเนี่ยพยาเมาอย่างไม่รู้เปล่ากะ สลีมองในตัวตัวเบลยี่จังพยาบาลเลยสลีมองในตัวตัวเบลยี่จังพยาบาลเลย
အရှိရဲ့စီမနေအောင်ချီနုနုလေးကိုမြင်ရစဉ်လီအီးကတိုက်ခတ်နေပြန်လို့ကျွန်တော်ငိုင်မီးစားပြူလာတယ်။ဒါရိုက်တာကြီးရဲ့ဒီလီတိုက်တာကြုံမကြိုက်ဘူးဗျာ။သူဘာကြောင့်မကြိုက်တာကျွန်တော်မသိပါဘူး။ရေလန်းခီးသွားတာမို့မင်းမြန်းလင်လည်းမသိလျော်ပါဘူး။ဒါကြောင့်ကျွန်တော်ကရေမော်ကားတော်နှလုံးသွင်းပြီးတိတ်ဆိတ်စွာပဲနေခဲ့ပါတယ်။အချိန်အပြည့်မကြာလိုက်ပါဘူး။ဆက်လီမှာတုံခါလာပြီးကြီးမားတဲ့လှိုင်းလုံးကြီးတွေဆက်လီကိုရိုက်ခတ်လာပြီးတော့ဇက်ဖွဲ့သားတွေစုညံစွာအော်ဟစ်ကြပါတယ်။ကျွန်တော်အမတ်တရားရှိဆုံးကအဖိုးအဖိုးလိုအကောင်ချစ်ကအော်နေတဲ့ဇမင်းသားကြီးရွှေမန်းဦးတက်လိုင်ရဲ့အတန်ဝါကြီးနဲ့အတူကိုလာရွှေရဲ့ဇနီးဖြစ်သူကလည်းဒီနေရာကဆက်လီမှောက်ပြီးရှင့်ညီသေးတဲ့နေရာနောက်ကျောင်းပြန်လှည့်ပါကိုလာရွှေရဲ့လို့ငိုယူကပြောနေပေမဲ့ကိုလာရွှေကတော့အရာအားလုံးကိုအလေးမထားပဲခေါင်းကိုတွန့်တွန့်ခါခါဆက်လီကိုဆက်မောင်းခဲ့တယ်။ညင်ကွင်းကမလှပါဘူး။ဆက်လီနောက်မှာကျိုးနဲ့ဆွဲကပါလာတဲ့ဝါရင်ပိတ်ဟောင်းလှိငင်မှာလိုင်းလုံးများကြားမှာပကတ်လွဲခင်ရတယ်လို့ဖြစ်နေတယ်။၎င်းရဲ့ပိတ်ထောင်ငယ်ရဲ့အမိုးပေါ်မှာဇက်စရာရွှေမိုးဝလျားထုတ်မောက်ကလက်နှစ်ဖက်ဖြင့်၎င်းလင်ငယ်ရဲ့အမိုးစိုးနှစ်ဖက်ကိုတစ်တစ်ပေါင်းဆုပ်ကင်ထားတဲ့မြင်ကွင်းကြောင့်ကျွန်တော်မှမနေသားတော့ပဲဆက်လီကိုကန့်ကန့်ရန်ပြောတဲ့အခါဒရိုက်တာကြီးကလည်းလှေကကန့်ကန့်လိုင်းကပြေးရရင်လှေကွဲပြီးအားလုံးတေကုန်ပါလို့ပြောတော့မှလှေချောင်းရေချောင်းကိုနားမလဲကျွန်တော်ခက်မစိတ်နေစဉ်အော်ဟစ်တန်တွေကစိုးဝါးကျဉ်လောင်လာတဲ့အတွက်ဆက်လီကိုနောက်ချောင်းပြန်လှည့်ရင်ပြောတဲ့အခါကိုလရွှေမှရေချောင်းတင်ရင်ပြန်လှည့်ပေးမယ်လို့ပြောတယ်။ဝုန်းကနေတိုင်းကနေအမလီတေးပါပြီဆိုတဲ့အော်ဟစ်တန်များနဲ့အတူကျွန်ုပ်တောင်ဖျားတားမိပါရယ်။ကန်တီလို့ဒရိုက်တာကြီးရေလို့အစပြုပြီးကိုလရွှေပြောပြတာကကြီးမားတဲ့လိုင်းတွေကြားနောက်ချောင်းပြန်လှည့်ခဲ့ရင်ပေကိုင်သူအတွေ့တစ်ချက်မှားလိုက်တာနဲ့အားလုံးပင်လယ်အောက်ကိုရောက်သွားနိုင်တယ်လို့ပြောပြတော့မှကျွန်ုပ်ကြောချမ်းသွားခဲ့တယ်။ထိုချိန်မှာဆက်လီတဲ့ရှိတွေဝင်လာပြီးဝင်လာပြီးနဲ့စူညံစွာအော်ဟစ်ပြောဆိုတန်ကိုကြားလိုက်ရတယ်။ကိုလာရွှေရဆက်လီဝမ်းပိုက်ကလက်သမားပေါက်ပွင့်သွားတာပူပင်စရာမလိုကျွန်တော်တပည့်တွေလက်သမားပေါက်ကိုပြန်ပိတ်ပြီးဝင်လာတဲ့ရှိတွေကိုခတ်ထုတ်ပြတ်မှာပါလို့ပြောတော့မှကျွန်ုပ်မှစိတ်သက်သာရခဲ့တယ်။ကျွန်ုပ်တို့ချောင်းချိုးချောင်းချားမှာအရှိန်ဖျားယူအစီကိုအေးချမ်းစွာသွားစဉ်ဒရိုက်တာကြီးကိုမေးရအောင်မေးလို့အစချီကဇက်တဖွဲ့လုံးကြောင်းလန့်ပြီးသွေးပြတ်မတက်အောင်နေချိန်မှာဒရိုက်တာကြီးကကြောင်းလန့်ခြင်းမရှိဘဲနေခဲ့တာတမောတာလုတ်ခဲ့ဘူးလို့မဟုတ်လားလို့မေးတော့တမောတာမလုတ်ခဲ့ဘူးရေလန်းခီးကိုကြောက်တာကြောင့်ရေမောကားအောင်ကျင့်စဉ်အတိုင်းချင်းခဲ့ရွတ်ခဲ့တဲ့အတွက်ရေလန်းခီးကိုမကြောက်တော့ပါဘူးလို့ပြောပြလိုက်တော့မှဒါဆိုဒရိုက်တာကြီးရဲ့ရေမောကားဆွရင်ကြောင်းလားမသိဘူးဒရိုက်တာကြီးရဲ့နောက်ကျောင်းပြန်လှည့်ပါဆိုတဲ့စကားကိုကြားလိုက်ရတော့ဘသူတွေဘာပြောပြောနားမဝင်ခဲ့တဲ့ကျွန်တော်နောက်ကျောင်းကိုပြန်လှည့်ခြင်းစိပေါက်လာပြီးဆက်လီကိုနောက်ကျောင်းပြန်လှည့်လိုက်တာဟာရေမော်ကာရာရဲ့စွန့်ရင်ကိုရရှိထားတဲ့ဒရိုက်တာကြီးကြောင့်ဖြစ်မှာပါဗျာလို့ပြောဆိုပြီးအရှိဖျားရွာကိုပျော်ရွှင်စွာနဲ့ခရီးဆက်ခဲ့ပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်